ပြန်ကြရင်းနှင့်ပြည်သူဆရာရေးဦးစီးဌာနတန်ရွက်ဖျံရုံးအနေဖြင့်ပြည်သူများအသိပညာဗဟုသုတရရှိစေရန်ရည်ရွယ်၍ဌာနဆိုင်ရာများနှင့်ပူးပေါင်းပြီးအသိပညာပေးတောင်းချုံများကိုရိုက်ကူးထုတ်လင်းလျက်ရှိရာဇွန်လနှစ်ရက်နေ့ကပြန်ကြရင်းနှင့်ပြည်သူဆရာရေးဦးစီးဌာနနှင့်ပေါင်းဝင်ကြင်ထင်းနေရေးဦးစီးဌာနတို့ပူးပေါင်းပြီးကမ္ဘာပေါင်းဝင်ကြင်ထင်းနေရေးနှင့်အထက်အမှတ်အသိပညာပေးတောင်းချုံက
ဒီဒေါ်ဟိန္ဒူစင်ကကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်ပြည်ပေါ်လာပုံတမိုင်ကြောင့်လည်းမြန်မာနိုင်ငံတွင်စတင်ခဲ့ပုံများ2023ခုနှစ်ပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်စောင့်ပုံတွင်ရည်ရွယ်ချက်များပလတ်စတက်သုံးဆွဲရှင်ဤကောင်းကျိုးနှင့်ဆိုးကျိုးများကိုယခုလိုပဲရှင်းပြပေးခဲ့ပါသည်။ ဒါနဲ့ခရိုင်ပြန်ချရင်ပြည်သူဆက်ဆံရေးဦးစီးဌာနမှာရိုက်ပူပေးပို့ခဲ့တာဖြစ်ပါတယ်။